မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့မေလ19ရက်နေ့အထူးလွတ်အစီအစဉ်တွေကိုစတင်နေပါပြီဒီစီဇန်ကတော့တိုင်သားတိတရီတဲကသတင်းတွေတိုင်သားတွေရဲ့အတန်နဲ့အမြင်တွေကိုစူးစူးတင်ဆက်ထားတာဖြစ်ပါတယ်နိုင်စင်မြန်မာဆန်တော်ချိန်ညနေ8:15မိနစ်ကနေညနေ9:00အထိလိုင်းတူ66မီတာ19.3ခွန်တုံးမီတာဟတ်ဆမှာဖမ်းယူနှာထောင်းနိုင်ပါတယ်ကျမအားအမိပါ ဒီနေ့သတင်းတွေတဲမှာတော့ကချင်ပြည်နယ်ဖားကန်ကရဲစခန်းတခုကိုကချင်လူလတ်ရေးတက်မတော်ခရအေကမိုင်းခွဲဖျက်ဆီးခဲ့ပါတယ် ကရီနီပီနေပြည်နဲ့ဒီမော့ဆိုပြည်သူ့ကကွယ်ရေးတပ်ဖွဲ့ကနှစ်နှစ်အတွင်းကြဆောင်ထားတဲ့ရဲဘော်48ယောက်ရှိသွားပြီလို့ထုတ်ပြန်ပါတယ်သတင်းလွှာတွေထဲမှာတော့ကရီနီပီနေပြည်နဲ့ဒီမော့ဆိုဒေသမှာနှလားအကျော်ကြာပြီဖြစ်တဲ့ထိုးစစ်အခြေအနေတွေအကြောင်းသတင်းပေးပို့ချက်ရှမ်းကရီနီနယ်စပ်မှာစစ်ကောင်စီတပ်နယ်ပြည်သူ့ကကွယ်ရေးတပ်ဖွဲ့ PDF တို့အကြတိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီကလေရင်နဲ့ဘုံကျဲထတ်ခိုက်ခဲ့တဲ့အပြင်လက်နက်ကြီးနဲ့ပစ်ခတ်ခဲ့တဲ့အကြောင်းသတင်းပေးပို့ချက်နဲ့စစ်ကောင်စီရဲ့ဆန်တူလောင်မှုဆိုင်ရာ ဘရိတ်တက်ကဆန်စည်းကွက်ကိုထိခိုက်စီမလားဆိုတာတွေကိုတင်ဆက်ထားပါတယ်အခုတော့သတင်းတွေကိုကျွန်မနေတူစိုင်းမင်းကနေတင်ဆက်သွားမှာပါ ကချင် miền ဖားကံမြို့ကစိတ်မှုစိတ်ကောင်းစီ yeskhan ကိုပြုဟူနေည72နိုင်ခွဲချိန်လောက်ကကချင်လူ့လាយတတ်မတော် KIA ရေကနေ mind ခွဲဖြက်စီခဲတယ်လို့ data khan တွေကပြောပါတယ် nicheu ဖြက်စီခန္ဓာရတဲ့စိတ်ကောင်းစီ yeskhan ကိုစိတ်ကောင်းစီကနေပြန်လဲအတုံးပြူဖို့လှုပ်လာတဲ့အတွက် KIA ကနေသမမ mind ခွဲဖြက်စီခဲတာဖြစ်တယ်လို့ဖားကံနေတဲ့ခံမျိုးသားတယောက်ကပြောပါတယ် အခုလိုမိုင်းခွဲပြက်စီခဲ့တာကို KIA ဘက်ကလုတဲလို့ပြောဆိုနေပေမယ့်တိကျအတည်ပြုတ်နိုင်တာတော့မရှိသေးပါဘူးတပိမေလာဆနေရနေ့ကလည်းအဲ့ဒီစိတ်မှုစစ်ကောင်စီရဲကင်းစခန်းနဲ့ကားတွေကိုကြင်လူလာရေးတတ်တော် KIA ပြည်သူ့ကကွယ်ရေးတပ်ဖွဲ့ PDF ပေါင်းဖွဲကနေမီးရှို့ပြက်စီခဲ့ပါတဲ့တယ် ຫນွေဥໂດလာရေးကာလအတွင်းပေါ်ပေါက်လာတဲ့ပြည်သူ့ကာကွယ်ရေးတပ်ဒီမော့ဆိုမြို့နယ် PDF ဟာတော်လန်ရေးကာလနှစ်နှစ်တာအတွင်းမှာကြာဆုံးရဲပေါ်48ယောက်ရှိတယ်လို့မေလ10ရက်နေ့မှာထုတ်ပြန်ထားပါတယ်ဒီမော့ဆို PDF တတိယပြန်ကြားရေးတာဝန်ရှိသူရဲ့ပြောပြချက်အရတော့တိုက်ပွဲအတွင်းမှာအပြန်လန်ပစ်ခတ်မှုလက်နက်ကြီးထိမှန်မှုတာဝန်ထမ်းဆောင်ရင်းမိုင်းနင်းမှုတွေကြောင့်ကြာဆုံးခဲ့ရတာဖြစ်ပြီးအများစုကတော့လက်နက်ကြီးထိမှန်မှုကြောင့်ဖြစ်တယ်လို့ပြောပါတယ်ကြာဆုံးသွားတဲ့သူတွေထဲမှာအမျိုးသမီး စေမှုတရောက်အပါဝင်တက်စုမှုတက်စိတ်မှုရဲဘော်တွေပါဝင်มาတယ်ဒီမော့ဆိုမြို့နယ်အတွင်းဒီမော့ဆို PDF အဖွဲ့နဲ့တခြားမဟာမိတ်တပ်ပေါင်းစုတွေပူးပေါင်းပြီးစစ်ကောင်စီတက်တဲ့ထိတွေ့တိုက်ပွဲဖြစ်ပွားမှုကတော့မေလ10ရက်နေ့ဒီတိုက်ပွဲအကြိမ်ရေ159ကြိမ်ဖြစ်ပွားခဲ့တယ်လို့ဆိုပါတယ်ဒေါ်လင်းအေးကာလာနှစ်နှစ်တာအတွင်းကြဆုံရဲဘော်48ယောက်အပြင်ထိခိုက်ဒဏ်ရာရတဲ့ရဲဘော်တရတယောက် ကိုလေးအင်ကဆုံရှုံခဲရတဲ့ရဲဘော်ကတော့16ရောက်အထိရှိနေပါ रे လက်ရှိမှာတော့ဒေတာတွင်မဟာမိတ်တပ်တွေနဲ့စီရင်အယပူပေါင်းဆောင်ရွက်နေပြီးဒီမော့စုမြို့နယ်ဖေခေါပင်လောင်ဘောလခေစတဲ့ဒေတာတွေတည်းအထိပူပေါင်းတိုက်ခိုက်နေတာတွေရှိနေတယ်လို့ဆိုကြပါတယ် ကျေယုကိမြို့တဆီယုံတထုံခိုင်အိုင်တမဟာတိထင်းချုံနယ်တွင်ဘိန်းနေတော်ခြေရွာခြေဆိုင်စစ်ကောင်စီတပ်စခန်းကနေခြေရွာအုပ်စုအတွက်ရှိအယက်သားတွေနေထိုင်တဲ့နေရာတွေကိုမြေလ၁၄ရက်နေ့ညကလက်နက်ကြီးတွေနဲ့ပိတ်ခတ်ခဲ့မှုကြောင့်9ရက်ရွယ်ကလေးငယ်အပေါင်းဝင်20ဦးတောင်ရရှိပြီးတဦးတည်းစုံတွဲသွားပါတယ်စစ်ကောင်စီကပိတ်ခတ်လိုက်တဲ့လက်နက်ကြီးရှိလုံးနဲ့တလုံးကဘိန်းနေတော်ခြေရွာအုပ်စု ကာနာကုံးရွာရှိဒိရခန်တယောက်ရဲ့နေအီကြရောက်ပေါက်ွယ်ခဲ့ပြီးတော့အသက်၄၅နှစ်အရွယ်မျိုးသားတယောက်ကြီးစာတိမှန်တေဆုံးခဲ့ပြီးအသက်၅နှစ်အရွယ်ကလေးငယ်တအူးနဲ့အသက်၆၉နှစ်အရွယ်အမျိုးသမီးတယောက်တိုင်ရရှိခဲ့တယ်လို့ဒေတာတွင်တည်ရင်မြေကပြောပါတယ်တအပြင်လည်းလည်းကြီးတလုံးနဲ့ဘိနေတော့အထက်ရွာကိုကြရောက်ပေါက်ွယ်ခဲ့ပြီးဒိရခန်မျိုးသားတယောက်ဝမ်းပိုက်တိမှန်တန်ရရှိခဲ့ပြီးကျန်တဲ့လည်းလည်းကြီးတွေကလည်းအလေရွာဝမ်းပင်းရွာနဲ့ခင်းညာလူရွာတွေမှာကြရောက်ပေါက်ွယ်ခဲ့ ထယ်လုံးနဲ့အန်တီခိုက်ပြက်စီမှုတွေလည်းရှိခဲ့တယ်လို့ဒေဒခန္ဒီကပြောပါတယ်စစ်ကောင်စီကလည်းနဲ့ကြီးတွေနဲ့ပြစ်ခတ်နေတာကြောင့်လူထုထိတ်ထိတ်ဆုံးမှုတွေရှိလာလို့ခြေရွာနေပြည်သူတွေလုံခြုံမှုကင်းမဲ့ပြီးအသက်အန္တရာယ်အတွက်စိုးရင်ကြောက်လန့်နေကြတယ်လို့သိရပါတယ် တရာအနီးမှာခြေလင်စစ်ကြောင်ထိုးလာတဲ့စစ်ကောင်စီတက်ကမိုင်းထိပြီး9ရောက်သေးဆုံးက3ရောက်ထိခိုက်တန်ဟန်ရသွားတယ်လို့တင်းနှတာရီမျိုးနဲ့ပကဖပြန်ကြាយရေးတာဝန်ရှိသူတွေကပြောပါရယ်ဖြစ်စဉ်ကတော့ပြီးခဲ့တဲ့မေလ17ရက်နေ့မနက်ပိုင်းကမြေမျိုးကနေတင်းနှတာရီကိုအင်အား80ကျော်နဲ့စစ်ကြောင်ထိုးလာတဲ့စစ်ကောင်စီတက်ကိုဒေသခံကာကွယ်ရေးပူပေါင်းအဖွဲ့ကမိုင်းနှလုံးနဲ့တိုက်ခိုက်ခဲ့တာဖြစ်ပါရယ်ဒေသခံကာကွယ်ရေးတပ်တွေတိုက်ခိုက်ခဲ့တဲ့စစ်ကောင်စီရဲ့အမြောက်တက်ကဘလမုတ်ဘက်ကိုဆင်းလာတဲ့တက်တွေဖြစ်ပြီး ချေလင်းစစ်ကြောအတွက်6 point ကိုမိုင်းဆွဲတိုက်ခိုက်ပြနေအောင်စစ်ကောင်စီဘက်ကပြစ်ခတ်တာတွေလုပ်ခဲ့ပြီမဲ့ကာကွယ်ရေးတပ်တွေကတော့ပြန်လည်ပြစ်ခတ်တာမျိုးမရှိဘူးလို့ပတ်ကပတာဝန်ရှိသူတပ်ကတတယ်ွန်တိုင်းမျိုးပြောပါရဲအရင်ကမိုင်းဆွဲတိုက်ခိုက်ခံရပြီးချိန်မှာစစ်ကောင်စီဘက်ကထိခိုက်သေးဆုံးခဲ့တဲ့သူတွေကိုအယက်သားကားတွေနဲ့မြင်းဘက်ကိုပို့ဆောင်ထားတယ်လို့ဆိုပါရဲလက်ရှိအချိန်မှာတော့စစ်ကောင်စီတပ်ဟာမိုင်းဆွဲတိုက်ခိုက်ခံရတဲ့နေရာမှာပဲစခန်းချထားကြပြီးရှေ့ဆက်တိုးလာတာ ไม่ไม่ใช่ตะเปลี่ยนสุบตวาดญาမျိုးလည်းမရှိသေးဘူးလို့ဆိုကြပါတယ်အခုနားကြင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချိန်ည9:15မိနစ်ကနေ คนนายคว่อติ15นาทีจากทုံ့รินตัวมาဖြစ်ပါတယ် ဆက်ပြီးတင်းလွားတွေကိုတင်းဆက်ပြီးသွားမှာပါခရနီပီနဲ့ဒီမော့ဆုမြို့နဲ့အရှိဘတ်ချန်းကိုအခုနှစ်မက်စလာအစောပိုင်းကစလို့လိုက်ကောမြို့နယ်နဲ့ဘောလခဲမြို့နယ်တို့ကနေနှစ်ဖက်ညက်စစ်တောင်းထိုးနေတာနှစ်လနီးပါးရှိလာနေပြီဖြစ်ပါတယ်စစ်ကောင်စီကအဓိကကြားတဲ့လိုက်ကောဒီမော့ဆုဘောလခဲလက်မှကြီးကိုထိမ့်ချုံနိုင်ဖို့လေးညောင်းကြီးညောင်းနဲ့အပြင်းထန်ထိုးစစ်ဆင်တိုက်ခိုက်နေတာပါ မည်မည်အခြေအနေတွင်ねတိုက်ပွဲအလားလာတွေကဘယ်လိုရှိနေတယ်ဆိုတာကိုတော့ကနရဝတီတိုင်းသတင်းဌာနကမော်လေးမြာအစုစည်းထားပါတယ်။တိုက်ပွဲပုံပြင်းထန်လာဖို့ပဲရှိတယ်လို့ கிர ီနီမျိုးသားများကကိုယ်ရေးတက် KNDFC ရေချောက်ခူရီဒူကပြောပါတယ်။တကယ်လို့ဒီမိုဆိုရှီပြောင်းမတူလို့နေရာရတော့မယ်ဆိုလို့ရှိတော့တိတ်ချောင်းတယ်။ဟိုဒီမိုဆိုရှီအချမကဘလခေနဒါရချိတ်တယ်။ပြုဆိုနေတဲ့အတိုင်းကျွန်တော်တို့တွားလို့ရတယ်၊ရှားတော့ကိုတက်ရတွားလို့ရ။ကျော်တို့တို့ဒီကလည်းဒီအတ္တကလာကြောက်၄ကို ဒီအ allow ရေးနေဆက်ပြီ um. 地地းတော့ထိုးမယ်ပေါ့ထိုးမယ်ထိုးလို့လဲထိုးနေတယ်ဆိုတော့တိုက်ပွဲတွေက detail ပို့ပြီးထားမယ်ဆိုတော့ကျွန်တော်တို့မခြား reaches ရမှာရှိခုခောက်စိနေတမြင်တရှိကိုစိနေပို့ကလွှဲလို့ကျွန်တော်တို့မ reaches ရမှာကျွန်တော်ဒီထက်ပို့တော့မတိုက်ပွဲတွေပြထားဖို့ဝယ်ရှိလိမ့်မလို့ကျွန်တော်နေတော့ပြောကြလို့ လွိုင်ကော်ဒီမော့ဆိုဘောလခဲလက်မကြီးဟာလွိုင်ကော်မြို့နယ်ကနေဒီမော့ဆိုဘောလခဲဖန်းဆောင်မြို့နယ်စီကိုစစ်ကူလက်နေခဲရရိတ်ခါတွေဖြစ်တင်ဖို့အေးပါတဲ့လမ်းကြောင်းဖြစ်ပါရယ်စစ်ကောင်စီစတင်စစ်ကြောင်းထိုးစေကနေဒီကနေ့အထိနေစီနီပါဆိုသလို KNDF KAFPDF ပူပောင်တာဖွဲ့ရည်နဲ့ထီတွေးတိုက်ပွဲတွေဖြစ်ပွားလျက်ရှိနေတာပါလွိုင်ကော်နဲ့ဒီမော့ဆိုမြို့နယ်စံပြ၆မိုင်မှ တိမောစုမြို့နယ်ရှိဖက်ချန်းတနိလာလေးကြီးရွာကံခုနစ်ဖက်ဒေါ်သူငူကြီးရွာတောက်ချော်ဘော်ရိပ်တီစစ်ကောက်စီတက်ခလာယာနေရှိခုနဲ့ခါမာယာ၅တ္တုံ၅တ္တခုတက်ရီ၃ရီထိုးစစ်စင်နေတယ်လို့ KNDFC ရေချိုခူရီဒูกာပြောပါရတယ်။အခုချိန်မှာတော့စစ်တောင်းထိုးနေတဲ့စစ်ကောက်စီစစ်တောင်းနဲ့ဂရီနီပူပောင်းတက်တို့တနိလာလေးကြီးရွာနီးတောင်ဘော်ရိပ်မှာတိုက်ပွဲပြင်းထန်နေပါရတယ်။ မေလာ5ရက်16ရက်19ရက်နေ့ទីတိုက်ပွဲတွေမှာစစ်ကောင်စီဘက်၄ချောင်းအထွေထွေတိုက်ခိုက်တာတွေရှိနေပြီး၄ချောင်းပြတ်ခတ်မှုတွေကြောင့်ပြည်သူနေအိတချို့ပြစီသွားတာလည်းရှိနေပါတယ်။ဂရီနီပီဆိုရပြည်ထိုင်ဝန်ကြီးဌာနဝန်ကြီးခွန်ကြီးတွေကတော့တိုက်ပွဲတွေရဲ့အခြေအနေကိုအခုလို့ပြောပါတယ်။ဒါမဲ့ဟိုမနေ့ကပြောကျွန်တော်တို့ဖက်ကရေဘေတယောက်နောက်တင်ဒီအဲမတစ်ယောက်နောက်တရားအလုံးပေါင်းက၄၅၆ရောက်လာရတဲ့ ဓမောစုမြို့နယ်ရှိဖက်ချန်းစစ်ကောင်စီနယ်ဂရီနီပူပောက်တပ်တို့နလှကြော်ထီထွဲ့တိုက်ပွဲဖြစ်ပွားမှုတွေမှာစစ်ကောင်စီဘက်လေချားတိုက်ခိုင်းမှုတွေပြုတ်လို့နေတာကြောင့်လူနေအိမ်ဆေးရုံထိခိုက်ပျက်စီးခဲ့ပါတယ်။ဗိုလ်လက်ခဲကနေဒေါညီခူဒေါရမကြီးဘက်ကိုစစ်ကောင်စီတပ်ရင်းငားရေးပါတဲ့စစ်တောင်3000နဲ့ထိုးနေတာဖြစ်ပါတယ်။ဓမောစုရှိဖက်ချန်းကိုစစ်ကောင်စီတပ်ရေးစုစုပေါင်းတပ်ရေးရှိရထိုးစစ်ဆင်တိုက်ခိုင်းနေတာဖြစ်တယ်လို့ KNDFCA ချုပ်ခူရီဒူကပြောပါဗျ။ ပလကေပကနေဒီမော်ဆုံမြို့နယ်၈ဖက်ချမ်းကိုအာအားဖြစ်တည်နေတဲ့စက်ကောင်စီစစ်တောင်းကိုဘူပောင်းတက်ရွးဂျာဖျားတိုက်ခိုင်းမှုတွေကြောင့်စက်ကောင်စီတပ်သားအသေဆုံးမှုရှိတယ်လို့လည်းလည်းခံရတဲ့ချို့လဲတင်းစီယာမီခဲ့ပါရတယ်။ဒီမော်ဆုံမြို့နယ်၈ဖက်ချမ်းတိုက်ပွဲတွေမှာနှစ်ဖက်ထိခိုက်ကြဆုံးမှုတွေလည်းရှိနေပြီးစက်ကောင်စီဘက်စစ်တောင်းမှုဒုဗိုလ်မှူးကြီးအစစ်ထိကြတာတွေလည်းရှိနေပါ シャンピーネ、タウジー気遣い、フェクムニュネレマ、シカウシタネ、ピトゥカクウェーイタプフェ、PTF トゥタイプウェフィプワーニビ、シタガリイネボンジェタカイタ、レナッジールイネヤンタンピッカタルイシニバレ、ディ2023ククネトインマ、グレニーネシャンピーネアトゥンレナッジージョウ、アヤッタピトゥテイソウムゥルイブラオティシニタレソラゴロ、シャンタンノシンガタレンタオ、サイサイリアンガスズーチャバレ。 အခု၂၀၂တောင်ခုနှစ်အတွင်းမှာရှံပီနယ်ကီအန်ဒီနဲ့စက်တွေကိုစစ်ကောင်စီကလည်ရင်နဲ့ပြောင်းဝဲတာလက်နက်ကြီးတွေကိုရန်တမ်းပြတ်ခတ်တာတွေပုံပြီးပြုလုပ်လာခဲ့ပါတယ်။တအားပြင်တိုက်ပွဲဖြစ်ပွားမှုもရှိပေမဲ့လက်နက်ကြီးတွေရန်တမ်းပြတ်ခတ်တာညာအခြေအနေမှာလက်နက်တွေပြစ်ပောက်တာတွေကိုဖယ်ခုံမြုံနယ်နဲ့ကီအန်ဒီဒေတာတွေမှာပုံပြီးပြုလုပ်လာခဲ့ပါတယ်။အခု၂၀၂တောင်ခုနှစ်အတွင်းမှာဆိုရင်ကီအန်ဒီနဲ့ရှံပီနယ်စက်တွေမှာလက်နက်ကြီးတန်ဆောင်ဒေတာခံအရက်သား22ဦးလောက်တေဆုံးသွားခဲ့တယ်လို့ကီအန်ဒီအရက်သားအဖွဲ့များကပြောဆိုထားပါတယ်။ အလားတူမနေ့ကမေလာဆက်ရှိရဲ့နေ့လေတနိုင်ဝင်းကျင်အချိန်မှာလေမိုးပြည့်မြုပ်ကုန်းတာကြေးရွားတဲ့ကိုလက်နက်ကြီးတလုံးကြားရပောက်ွယ်ခဲ့ပြီးအရက်တာတူထိခိုက်တဲ့ရရခဲ့ပါဗါးတိခိုက်တဲ့ရခဲ့တဲ့အမျိုးသားဟာအသက်၄၀ရှိပြီးတော့ခားလက်နက်ကြီးတောင်းတွေမှာလက်နက်ကြီးမိုင်းဆထိမှန်ပြီးဒဏ်ရာရခဲ့တဲ့လို့ရွှေလိုက်ကောပရဟိတအတင်းတော်ဝရှိတူကပြောပါဗါး အဲတော့အိမ်ခဲမှပဲဗျအိမ်ထဲမှဆိုကျွန်တော်ခြံဝန်းထဲမှာနေတဲ့အချိန်ပေါ့အဲအိမ်ရှင်မမှလာကြတာအဲကုန်းသာရွာမှမင်းကြီးသား၁၂နိုင်လာပါကြတယ်တကယ်အချိန်တိုက်ပွဲဖြစ်နေတာတော့မရှိဘူးပေါ့အဲတူစလုံးခဲကြတာအဲဒီခြံဝန်းထဲကြတာအိမ်လည်းမရှိဘူးပေါ့တို့ပြသကြည့်ဇန်စဆနကအများကြီးပဲကျွန်တော်တို့လမောင်းတွေကြိုးတွေပြတ်တယ်ပေါင်းနေမှလာအဲတည်ထားတယ်ဗျဒါနဲ့အတန်းအိမ်တွေတော့မဆိုးရင်ရပါဘူး လက်မှတ်ကြ四四ီးထိခိုက်တန်ရာရတဲ့အချိန်မှာမူပြမျက်ညို့အတွင်းစစ်ကောက်စီနဲ့ PDF တွေတိုက်ပွဲဖြစ်ပွားမှုမရှိတာပါဘူး။ဒါပေမဲ့စစ်ကောက်စီတက်ကတော့လက်မှတ်ကြီးရန်တမ်းပြတ်ခတ်တာတွေရှိနေတယ်လို့မူပြမျက်ညို့ဒေတာခံကအခုလိုပြောပါတယ်။ဘာလို့လဲဆိုတော့တပတ်နောက်ပိုင်းရှိလာပါအစကတည်းကအမြင်နဲ့ကျွန်တော်ဝိစ္ခါလည်းချိန်ထားလို့ဟုတ်။ဆန်းကြားမယ်ဆိုတော့မူရင်းဖတ်ခေါအသီးကံရလို့ဆိုရတဲ့အခါ စက်ကန်စီနဲ့ပီဒုတ်ကောက်ရဲတဖက် BTF ကမှတ်လကဆက်ပြီးတော့ဖဲခုမြို့နယ်နဲ့ပင်လောင်းမြို့နယ်နဲ့စက်တွင်မှာတိုက်ပွဲဆက်လက်ဖြစ်ပွားနေပါဗျာ။စက်ကောက်စီကမတ်ပုံမတင်မဲ့နေရာတနေရာထဲမှာစံတန်ကျင်း90နဲ့စဘာတင်း9000အထက်တူလောင်ထားရင်ဥပဒေနဲ့အညီအေးအေးယူသွားမယ်လို့ထုတ်ပြန်လိုက်ပါဗျာ။ စီပွားရေးနဲ့ကုသံရောင်းဝယ်ရေးဝန်ကြီးဌာနကအခုလိုမျိုးထုတ်ပြန်လိုက်တာဟာပြည်တွင်းစံစည်းကွက်ကိုထိခိုက်မှုရှိမလားဆိုတာကိုတော့တန်လွင်တိုင်းဒရင်ဌာနကမေးဟန်တလမုံကသတင်းပေးပို့ထားပါတယ်စစ်ကောင်စီလက်အောက်ကစီပွားရေးနဲ့ကုသံရောင်းဝယ်ရေးဝန်ကြီးဌာနကတတ်မှတ်ထားတဲ့စံနဲ့စည်းဘာတွေကိုလိုလိုရင်းအွန်လိုင်းစနစ်နဲ့ဖက်ပုံတင်ဆောင်ထားမှဖြစ်တယ်လို့ဆိုထားတာပါ စံတဘာလုပ်ငန်းရှင်တအူးကတော့စစ်ကောင်စီအခုလိုထုတ်ပြန်ခဲ့တာဟာစံတဘာဈေးနှုန်းမြင့်တက်လာတဲ့အတွက်ရေရှည်ဒူလောင်သတ္တုတွေကိုမထုတ်လောင်ဆီချင်တဲ့တဘောဖြစ်တယ်လို့ဒီထုတ်ပြန်ချက်ကြောင့်ဈေးကွက်ရပ်ကန့်မှုတွေရှိနိုင်တယ်လို့ပြောပါရတယ်။ဒါတွေကတော့တကြနိုင်ငံတစ်ခါမှရှိပါတယ်ကျွန်တော်တို့ဟိုဒီအပိုင်းမှာလည်းရှိတယ်ဒါတွေကအဲအခုကတော့ဒီရောတစ်ခုကိုကြားထွန်လိုက်တာတော့ကျွန်တော်အရင်ပြောရမှာဆိုတော့နင်းလေးဆံစက်ဟာစီးတက်လာတာနဲ့ပတ်သက်ပြီးတော့ อ๋อเนเน่ตะไสเลยขึ้นมาตนรู้อ่ะတော့ยีစီမှာမသူလောင်ခြင်းလဲတဘောလို့ကျွန်တော်တွေ့ရတယ်ဗျဟိုยีစီမှာမသူလောင်ခြင်းဘူးဆိုတာဒီလိုမျိုးလေဟိုအခုတန်90ပြီလို့ရှင့်ရထောက်ကြိတ်ခိုင်းမှာအစီရီဒါကြီးကိုလွန်တိုင်းလေသူမဖေးကိုက်နေတဲ့တဘောလေးတွေတွေ့နေရတန်စီတကူလုံးတော့เนเน่တော့အကျိုးတက်ရောက်မှုတော့ဖြစ်မယ်ဒါနဲ့အများကြီးတော့မဟုတ်เนเน่ဘာပါဘို့အဲ့လိုမျိုးပို့အော်ဈေးွက်တင်มาเนเน่လေရိုက်ခတ်မှုလေတကူတော့ဖြစ် တာအပြင်ဆန်သမားတူလောင်မှုတွေကိုမှတ်ပုံတင်လျှောက်ခိုင်းတာကြောင့်လုပ်ငန်းရှင်တွေအနေနဲ့လုပ်ငန်းလောက်ကင်ရမှာပုံမှုရှုပ်ထွေးမှုတွေရှိလာနိုင်တယ်လို့သူကပြောပါသေးတယ်။ဆန်သမားလောက်ကင်သူတွေအနေနဲ့အမြဲမြဲများရလို့မှုနဲ့သမတ်ရိုးချရောင်းဝယ်ခြင်းမဟုတ်တဲ့လုပ်ငန်းတွေကိုထိကျောင်းနိုင်ဖို့နဲ့ဆန်သမားတူလောင်မှုအခြေအနေတွေကိုစနစ်တကျစောင့်ကြည့်နိုင်ဖို့ဖြစ်တယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။အခုလိုဆန်သမားတူလောင်မှုတွေကိုမှတ်ပုံတင်လျှောက်ခိုင်းတာပြည်တွင်းမှာဆန်သမားလက်ကျန်ရှိနေမှုအခြေအနေကိုသိရှိနိုင်ဖို့အတွက်ဖြစ်တယ်လို့ ပြည်နယ်လို့အချက်နဲ့ပြပတင်ပို့နိုင်မှုအခြေအနေတွေကိုလည်းသက်ဆနိုင်ဖို့လှုံဆော်တာဖြစ်နိုင်တယ်လို့စံသမားလုပ်ငန်းရှင်တွေကပြောပါ ware စစ်ကောင်စီကစံသမားတူလောင်မှုတွေကိုထိနှောက်ဖို့လှုံဆော်နေပေမဲ့လက်ရှိဖြစ်ပေါ်နေတဲ့စံစင်းတုံးအချင်းချင်းမှုတွေကိုထိနှောက်နိုင်မလားဆိုတာကိုစောင့်ကြည့်ရမှာဖြစ်တယ်လို့မလို့အပ်ပဲဈေးကစားသူတွေကိုလည်းအရေးယူမှုရှိမရှိဆက်လက်စောင့်ကြည့်ရမှာဖြစ်တယ်လို့ပြည်သူတွေအကြံအစည်ပြောဆိုမှုတွေရှိနေပါတယ်ပြည်တွင်းစံစင်းတုံးတွေဟာပြီးခဲ့တဲ့အေပိလာကြံပွဲတော်ပဏာကင်ကပေါ်ဆောင်းမွေး၁၈ပေါင်တအိတ်ကို 7000วงเงินตาชี้เกပြီမြဲလက်ရှိမှာတော့7400ဝงကျင်အထိမြင့်တက်လာခဲ့တယ်လို့တခြားဆန်အမျိ त त ုးအစားတွေမှာလည်း7000ကနေ7500ဝงကျင်အထိကိုမြင့်တက်နေပါတယ်အခုနောက်ဆင်ခေရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ် ဒီစီစဉ်ကိုတော့နေ့စင်မြမဆန်တော်ချိန်9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြရတဲ့အတွက်ကျေးဇူးတင်ပါရရှင်။